ဒီနေ့ဘုန်းကြီးတို့တရားနာပရိသတ်များအတွက်ကိုကိုကိုယ်ကိုယ်ဆုံးမခြင်းတရားတော်များကိုအပိုင်းလိုက်အပိုင်းလိုက်ဟောကြားလာခဲ့ဒီမှာဒီနေ့အပိုင်း15ကိုဆက်လက်ပြီးတော့မျှဝေဟောကြားပေးမှာဖြစ်ပါတယ်ကိုကိုယ်ဆုံးမခြင်းအပိုင်း15ကိုကိုကိုယ်ဆုံးမခြင်းဆိုတဲ့တရားတော်အတိုင်းပါပဲဒီတရားတော်များဟာဘုန်းကြီးကိုယ်တိုင်ကကိုကိုယ်ကိုပြန်ဆုံးမထားတဲ့တရားတွေပါပဲကိုကိုယ်ဆုံးမတဲ့စာစုလ
ကိုနှလုံးသားတွေပြန်နှူးညံ့ကိုရတယ်လို့တခြားသူတွေလည်းရပါစေဆိုတဲ့ရည်ရွယ်ချက်နဲ့ဒီစာလေးတွေကိုဘုန်းကြီးတို့စာအုပ်ထုတ်ပြီးတော့မျှဝေတော့ပရိသတ်အများကတော်တော်များများလက်ခံတာများကြတယ်။ဒါကြောင့်မလို့ဒီစာစုလေးတွေကိုတရားလေးတွေအဖြစ်ပြန်ပြီးတော့ပုံဖော်ဖို့အတွက်ဆိုပြီးတော့တရားများရိုက်လာတာဆိုရင်ဒီနေ့ဆိုရင်အပိုင်း15ကိုဆက်လက်ဟောကြားပေးမှာဖြစ်ပါတယ်။ကိုယ့်ကိုယ်ဆုံးမခြင်းအပိုင်း15မှာရေးထားတဲ့စာစုလေးကဘာလဲဆိုတော့အမိုက်ရှုပ်ရင်ပတ်ဝန်းကျင်ရှုပ်တယ်။စိတ်ရှုပ်ရင်ကိုယ်ပါရှုပ်တယ်။စိတ်ရှင်းနေမှအနေရှင်တယ်။အမိုက်ဆိုတာရှင်းပေးရတယ်။အမိုက်ပြတဲ့သူကိုမကြည့်ရဘူး။အမိုက်ရှင်းတဲ့ကိုယ်စိတ်ထားကအဓိကပဲ။အမိုက်ပြတဲ့သူကိုလိုက်ကြည့်နေရင်ကိုယ်လည်းပင်ပန်းစိတ်လည်းနှွမ်းစေတတ်တယ်။အမိုက်ရှင်းတဲ့သူရဲ့စိတ်ထားရှင်းရင်အမိုက်ပြတဲ့သူဘယ်သူဆိုတာမလိုပါဘူး။ဒီလိုပါပဲကိုယ်စိတ်တွေရှုပ်စေတာကကိလေသာအမိုက်တွေကြောင့်ပဲ။လောဘကျူးလို့စိတ်တွေယူတယ်ဒေါသများလို့စိတ်တွေခါတယ်မောဟရှုပ်လို့စိတ်တွေပုတ်တယ်မာနခံလို့စိတ်တွေထန်တယ်စိတ်ရှုပ်စေတဲ့အမိုက်တွေကိုကိုယ်တဏ္ဍမှာကြာကြာမထားရဘူးစိတ်ကိုရှုပ်စေတဲ့ကိလေသာအမိုက်တွေကိုအတိတ္တိနဲ့ရှင်းပြရတယ်စိတ်အညစ်အကြေးကိုစိတ်နဲ့ဆေးပြရတယ်တတိရှိနေတဲ့စိတ်ဟာအမိုက်မရှိပဲတန်ရှင်းနေတဲ့စိတ်ပါပဲဒါကြောင့်အမိုက်ဆိုတာပတ်ဝန်းကျင်နဲ့စိတ်ကိုရှုပ်စေတတ်တဲ့အတွက်ရုပ်အမိုက်ကိုကာယအားနဲ့ရှင်းပါစိတ်အမိုက်ကိုတတိအားနဲ့ရှင်းပါအတိလဲရှိတတိလဲရှိရင်အမိုက်ဆိုတာရှင်းနေမှာပဲပေါ့ဒီစာစုလေးကဘုရားကိုယ်ကိုဆုံးမခြင်းအပိုင်း15မှာရေးထားပေးတာပါပဲသိကောင်းတဲ့ဟာလေးတွေမြတ်စွာဘုရားကတော့ဇလေနဘဝတိပင်ကံဇလေနေဝဝိတုဿတိစိတ်တေနဘဝတိပါပံစိတ်တေနေဝဝိတုဿတိလို့မိန့်တော်မူတယ်ရေကြောင်ဖြစ်တဲ့ရွှန့်ဟာရေနဲ့ဆေးမှပြောင်းတယ်လို့တဲ့စိတ်ကြောင်ဖြစ်တဲ့အညစ်အကြေးဟာလည်းပဲစိတ်နဲ့ဆေးမှပဲပြောင်းတယ်ရွှန့်ဆိုတာရေကြောင်ဖြစ်တာကျွေးချီရွက်နွားချီရွက်တဲ့ကိုရေလေးတွေဝိတ်ကြကြဝိတ်သွားတဲ့အခါအနေထိုင်လာပြီးရွှန့်ဖြစ်သွားတာရေကြောင်ဖြစ်တဲ့ရွှန့်ပင်းရင်တခြားဟာနဲ့ဆေးလို့မရဘူးရေနဲ့ဆေးမှပဲပြောင်းတယ်ဇလေနရေကြောင်ဘဝတိဖြစ်ပေါ်လေရှိတဲ့ပင်ကံရှင်ညုံဇလေနေဝဝိတုဇတိရေနဲ့ပဲပြန်စေးရသလိုတဲ့စိတ်တေနဘဝတိပါပံစိတ်တေနစိတ်တေနစိတ်ကြောင့်ဘဝတိဖြစ်ပေါ်လေရှိတဲ့ပါပံအာကုတ္တအညီကြီးဆိုတာစိတ်တေနေဝစိတ်ဖြင့်သာလဲဝိတုဇတိစိတ်ကြောရတယ်ရေကြောင့်ဖြစ်တဲ့ရှင်ပင်ရေနဲ့စေးမှပြောင်းသလိုစိတ်ကြောင့်ဖြစ်တဲ့အညီကြီးတွေပေါ်ရင်လည်းပဲစိတ်နဲ့စေးမှပဲပြောင်းတယ်တတဝါတွေစိတ်ညစ်တယ်ဆိုတာအဲ့ဒီကိလေသာအညီကြီးတွေကြောင့်ညစ်တာသူများကညစ်အောင်လှုပ်ထားမို့ဘသူကဘောလုံးကငါ့ကိုစိတ်ညစ်အောင်လှုပ်ထားမို့ဘယ်အာယုန်ကြီးကငါ့ကိုစိတ်ညစ်အောင်လှုပ်ထားမို့စိတ်ကိုညစ်စေတာကကိလေသာတွေကညစ်တာကိလေသာရဲ့အဖွင့်ကောကစိတ်ကိုညစ်နွမ်းအောင်လှုပ်စေတဲ့တရားစိတ်ကိုပူလောင်လှုပ်စေတဲ့တရားကိုကိလေသာလို့ခေါ်တာလောဘဆိုတဲ့ကိလေသာကလူကိုညစ်အောင်လှုပ်တယ်ဒေါသဆိုတဲ့ကိလေသာကလူစိတ်ကိုညစ်သွားအောင်လှုပ်တယ်မောဟမာနစတဲ့ကိလေသာတွေကစိတ်ကိုညစ်နွမ်းအောင်လှုပ်ဆင်းရဲတယ်ဆိုတခြားသူကြောင့်ညစ်တာမို့ကိုလောဘကကိုကိုညစ်စေတာကိုဒေါသကကိုကိုညစ်စေတာကိုမာနကကိုကိုညစ်စေတာဘုန်းကြီးစာလေးထဲမှာကြပြဆန်းဆန်းလေးဘုန်းကြီးကာယလေးနဲ့ရေးတယ်အဲ့ဒါလေးသိကောင်းနော်လောဘကျူးလို့စိတ်တွေယူတယ်လောဘကျူးလို့စိတ်တွေယူတယ်ဒေါသများလို့စိတ်တွေခါတယ်မောဟရှုပ်လို့စိတ်တွေပုတ်တယ်မာနခံလို့စိတ်တွေထန်တယ်ကိလေသာတွေကိုကိလေသာလောဘဒေါသမောဟမာနစတွေစိတ်ကိုပုံဖော်ပေးလိုက်တာလောဘကျူးလို့စိတ်တွေယူတယ်တဲ့လောဘကြီးတဲ့လူကယူသွားတတ်တယ်လောဘအားကြီးရင်လေလောဘလူကိုယူစီဟိုးလောဘအလျောက်လောဘကြီးလို့လိုက်ရင်လိုက်ရင်နဲ့လောဘအလျောက်မဖြစ်တဲ့အခါကိုရှာဝေစားတဲ့စီစဉ်ဥစ္စာတွေပြင်းပြင်းပြတ်သွားကြည်ပါလားတတိမရှိရင်ယူတယ်တရားမရှိရင်ယူတယ်ရောလောဘကြီးတဲ့လူကယူတတ်တယ်ဒေါသများလို့စိတ်တွေခါတယ်တဲ့โอ้ดอซาก็สิทธิ์โกค้าสิล่ะค้าราก็ฉูราบ่หมอกทาค้าราก็บ่ก้านน่ะ
Say car carly the quala doggy labor. Say car is a daughter saber. Car is her daughter saber. Toda mia and say to car dollar. Car is a magona say de wuna, daughter jump, say car. O pusina sim a pito bene. Ni jida say de pier bido, daughter alia, pure meter, daughter alia, so meter, daughter alia, low meter. Hey, daughter, sicko, car dollar, so daughter mialo say to carre. Moha sholo say to boat dead. Moha sholo say to boat days is a galoniale, takabia sans and livabe. Moha sholo say to boat day. Moha sura madia. A gong mamma di, a so mamma di, a mamma di, a mamma di. Pama madida at Dreja, go say my papi nizra lamadio. Papi ni mamma di dega, sicka, takaka, boat. Go say go boat hawa madio. Show say maga say mampiaune lureshi, say mamma ne lureshi. Go basse pinny is round madio madida lure my shi. Madida sicka boat dwala. A moha sholo say to a boat dead, ma na can lo say to a tane. Ma naga sicko tansy did it. Mana kain sik tane. Katan ma jore sicko ma na lukore. Sabi mara town lara. Mana got a town on pisi. So mana jamme lure ma eddy mana can lo say to tane. Say to tano don't know. To me, I will let you the mabido. Go go le. Nature will say de machio. Manaka, caravan and newa dao. Do a gaba pubido. Lurima, mingla diario, your nesida. O mana kain, sit to tennis. Gileto, let the warrior. Ni on loaded. Lower draw the moa, mana, sale, killida diarido, senyida, senyidesa, to me, I yetamo. Say show desert, to me, I don't show tamo. Koye lobaga go show sida. Koye doda go show sida. Koye moha manaria go show sida. Loga bawenye a my showing bawenye nibadalu. Say showing lebe. Koye seka nibade. Gilida and yiji solution. Koye sekliya lebe. Pure mind mapido. Pusin dancing eh. Say mapido. Yaza via ram bawa ni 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 ma. Huna piashin bawa ni ni piashin nan shinai. Bawa ni ni dom yogo. May no mulishi. Pawama dadawara and dadawara in it. Neyare akama, pawa ne nili domu laudo. Laina chin don den it. Pawan ne domu a blue ne din ezra. Pawama neyare akaita, number di. A piking on niyame. Number ne. A juicy on niyame. Number do, six chanda on niyame. Dini ni doni piara in may no murabe. A piking on niyame, a juicy on niyame, six chanda on niya. A be a king on nebusuin. That worry, a be a pitaga, a gooduria pita. A good land da was a doka we baga lacana. A good land, a good dozora da was a doka we baga lacana, a bean da gua pita, macone a jugo bede. A good loaded lua, a pishida do bede. So a be a king on nebusin. A good do shall now choose a head. Good do meachin nebusi, a good do malopia, and you choose a thin head. Good do miaraga. Kaunju makanzara be shit. Agudo lopia dovisa, agudo a gua in pisar. Namawama, a piking on nebus in fashion goromia jigaro. Goromia jim danga, may no muraga. Agudo shangar, agudo shang be niare. Agudo ma pi on niare. As a piking abawan in even. Do the abawan in ni, a joshi on ni. A joshi on nisura. Janeb ne nido pia, may no mamu. A joshi on nebus in. Kudo yama, a joshi are. Kudo ya on ni kaina. Kudo ya ni, kudo ya ni de bawa, a joshi de bawa be. Takaga da nego, ho ino droga mia buduzinima, tadawa, breda dima, dro miam yaga. 24 hours, nesalina ishi. In nesalina, kona konoare, kudo yare, a chain machine de, ludi mia yuilogam. Kudo ye a dread, look, quaint yare a chain, nere du mia, takaga ya, lo de bimalose, e yare win, kudo yin chaburo, a chain me yare ludi shi. Payashi kuburo, a chain me yare ludi shi. Nesalina, a party loony do a chain in miararo. So kudo a chain little piam, kudo yao, nima, a joshi dasro. Kudo chain bebozro, tre do, chain didan biziamlo. Kudozra, quia se tali da pin, niarima kudo sheet, chainima kudo sheet, lurima kudo sheet. Se tali pin, kudo yao, tre da de secoli tre, kudo yao, mean da de amien le mien. Kudo yao, load da de a lowly nello, and as in kudozra, niarima sheet. A low low need a niarima kudo sheet. Qua se tamatello dale, kudo low in a agudo pinny delude, miai.
ကျုပ်ကတော့လှုပ်လေးဆိုရင်ကိုရီးယားမနေ့အဲ့ရနိုးတာနဲ့အဲ့ရတဲ့မျက်စိအတိလေးဝင်သွားပြီမျက်စိဖွင့်အတိလေးဝင်သွားတယ်ဆိုတာနဲ့အခုတို့အတွေ့လေးလက်မခံနဲ့ကုတို့ရအောင်လေးတွေ့အဲ့ရတဲ့မထားကျင်သေးရင်လည်းပဲအော်နမောတတဘဂဝါတော်အရဟတောသမ္မာသမ္ဗုဒ္ဓတာဖះကိုစိတ်ထဲအာယုံပြီးရှိခိုးနေအဲ့စိတ်ထဲမှာကုတို့လေးစိတ်တွေဖြစ်အော်ဘဝအစကုတို့လေးနဲ့ဖွင့်ပေးလိုက်တာကုတို့လ
ကိုယ်ကိုယ်အိမ်မှာဖះเจ้าဆောင်မှာဟိုပဲတောက်တော်ရေးလေးဟိုရေကွက်လေးတွေစီးနေတာကုတို့ရတောက်တော်ရေးလေးတွေကတ်နေဟိုပဲဒါနာကမြောက်နေပြီဒါအញ្ញဖះเจ้าဆောင်မှာဟိုပဲဒါနာရေလုဆရာတယ်အများကြီးပန်းလေနေပဲဒါနာဖြစ်နေတာပဲเนาะဆုံးကနေလဲဒါနာဖြစ်နေတာပဲတောက်တော်ရေးလေးတွေကတ်နေတာဘာမှဟိုငွေကုန်ကြီးကြမမြားပဲနဲ့ကိုယ်လဲတောက်နေဖះကို ဦးဖះပြတတ်တတ်ရရဖန်ခေါ်လေးတဲ့အောက်ကပကံများလေးခံပြီးတော့ရေဦးအပြည့်မထည့်ပဲနဲ့လက်တလုံးလောက်ခြံပြီးတော့ထည့်ပြီးတော့တောက်တော်ရေကတ်နေဟိုပဲဖះတောက်တော်ရေကတ်ရင်းနဲ့ကုသိုလ်ဖြစ်နေတာ။အော်မနေ့ပိုင်းဘလောက်ပဲအလုပ်ရှုပ်ရှုပ်အလုပ်မသွားခင်အဲ့ဒါနမောတ္တသလေးရုပ်ပြီးလို့ရှိရင်တရဏဂုံလေးစောက်တည်လိုက်ဘုရားတရဏငိစ္ဆိုင်ဓမ္မတရဏငိစ္ဆိုင်သံဃာတရဏငိစ္ဆိုင်တေမ
ကျွန်တော်တို့ရဲ့လက်ကတ်တဲ့အချိန်လေးရရင်သွားရင်းလာရင်တဲ့တချင်းလေးနားထောင်မဲ့အစားအိုးအီရအီဒေတာအီဝင်းချင်မှာရှိတဲ့ကိုလုပ်ငန်းခွင်ပဲဖြစ်ဖြစ်ကိုနေရာပဲဖြစ်ဖြစ်အလုပ်သွားမယ်ဆိုစစ်တရားအာယုံပြပြလုပ်ငန်းခွင်နဲ့ဝင်လိုက်တာနဲ့အီရအီဒေတာအီဝင်းချင်မှာရှိတဲ့ပုဂ္ဂိုလ်တတ္တဝါအားလုံးမိရမမြင်ပုဂ္ဂိုလ်အပေါင်းကျွန်တော်နဲ့ပတ်သက်ဆက်နွယ်ရှိကြကုန်တော
Mimi Kana when we saw Namazi, Dalidi, Mida Lina put at the Ajinina, Wendoy, Mida Diana Wendora, Longangu Malet, Simpede. Yamlo, oh, Dalida Kudo Sigli Pide Dreja, Kudo, Shishi, a Joshi Nibu say, Kumada go say Tali Pianbido, Kona Sigli Mula Lushi, a Joshi, a Pawani Nipitabe, Piashingali, Manetta, a Luli, Nya Ea Wangani, a Blaube, Piman, Pima, Pia Udoni Lado, Namoda Dali. Chico, Udon, you know, chat, and Nagon Litin, Medali, go not to Chenna Chala Bobby, a low wind, do I and Lebe, a ya wing and Nikudo never went up. Mana a yata, nya a yawe, Udolina, Puimbido, need a chinha, go to a Joshi, or what Nini be, Zero. Loga Ludari Edre, Persian Gurumia, Mamino Mure, or what Nini, a Bukin on Ne, Nabade, a Bukin on Nebus and Agudo Shama, a Joshi on Ne, Dudia, a Joshi on Nebus, eh, Kudoya on Neva. Daddy, Bawa Nenia, the Egea, say Chanda or Neva. Dima sing ye daddy in a badabido, Dali Poy and Riyal of Pure. Say Chanda or Neva. Say Chanda or Nebu sing ye. Una build the sickle, Machanda or Loda, Varia Loda room. Padua got go sickle, Machanda or Loni Dale. So the young al Malogu, Dumara Malogu. Go wada go lone. Go sickle, Chanda or Nebu sing, go wada go pia. Go sickle. Senior Lotale, the Chatu Lotamo, oh, Menu Jong Asenye, to Miao Shopio, Amaro, Turojamo, Kuva Senya, Kubatago, Shulu Peter. Senyesia, Kuwa Lakano, Senye de Ayaria, Kushi Yablada. Kuwa Lamakai Miao. Lamakai Bamao, Kushi Miao. Ja, they are a ja ionio like Kanzalo. Now, Dilu Pures is a galoni like Kanzalo, and are a senior daughter. Galo Dilu Sassan and Gao Dilu Sassan is a widow to the Sassan and Muyari, Kua Lakan Lilo, Kuma senior daughter. To Miaga Nit on Lot Hamo, Kosega go, Bianit. Kosega go, Bianit on Zura, Ku Loba go, Bianit. Ku Dodaria go, Bianit. Ku Moha Manariga, Agudu Kili there, go, Bianit. So say Chanta Busin, Piaga, and Kili Dario, Lemakambo. Kili dari lemakamboso, Buduzi ni edwagaro, Kili dariga, the kare taluma meara. Time met pi, a jai, ma pia. Pi, a jai, shimania, go at the tilin, a mira, a mian tight top over each. A mysura, logama, bimabe. Holuale go, a my labi, diluale go, a my labi. A mysura, bimabe. I am my cow de kusika, yiji. A mykly dwin, jomadone, a mykly dwin, cowbido, my bonnet, and a bowing jin, thy Kusitaliga, that being that messen, a mic go in a kudu say the pin. Oh, a mic leak out your tail at a kudu say. At the church, a mic leak out did it. Ah, the Michael Badude beat Hale, about like beat Hale, so video. A mic beat that do, like jitter a dredge out. Quia, a mic out as Italia, be a beetle, a mic beat that do, wag with yaw, sick. Tigongwa, nga, red than shiny, lonely, nga, mere and lonely than the Michael deal like beat as well.
go cow be be like that, kudu se kaliga, Obama agudu to a pitega, a my leco wega or did a yarado agudu ya. Ya, a my pite do machiavu, a my cow de go sita yichia. Oh, dashing dog was a sickling, a my bone at take. Ano. Ero Luria, my leg out there. Pawinia Ludio le libido, Tigonigua, my de shoulders with libido appear you there, so cool epe mane, agudule, goodule mea. Ya, my pite do machiao, a my cow de go sita yichia. Hello, be. Senye on loaded loo, machiao. Senye on loaded loo, machiao, go say taliga atika, go say liku miyanji. Loga machida ludio, senye on lucia, miahi, pawinjin and nilushin, seka niya mabe, pawinjin and nilushin, seka puboya mabe, pawinjin and nilushin, say doka pia mabe. No, say de matanshion, kanagana say doka de pinne mabe, pawinjin and nidao. Takara pawinjin and nida mabione, go deo ten nidarama, go say neku de lula. ကိုတယောက်တည်းနေတာတော့မှကိုစိတ်နဲ့ကိုမတည့်တာညီအစ်အဲ့တော့တခါကလူတွေရဲ့သဘောကစိတ်တွေကိုညှိအောင်လုပ်တာပဝင်းကျင်ကညှိအောင်လုပ်တယ်သူများကကိုယ်အဲ့လိုစိတ်ညှိအောင်လုပ်တယ်လို့ထင်တာအမှန်တော့ပဝင်းကျင်တို့သူများတို့ကကိုယ်စိတ်မချမ်းသာအောင်လုပ်တာမဟုတ်စိတ်ညှိတောင်လုပ်တာမဟုတ်ကိုယ့်ဘာသာကိုယ်စိတ်နဲ့ကိုညှိနေတာအများနဲ့တက်ဖို့နေနေတာတခါကတယောက်တည်းတော့မှအစင်မပြေဘူးကိုတယောက်တည်းအစင်မ
ညစ်အောင်လုပ်နေတာကိုယ်စိတ်မှာညစ်စရာအာရုံတွေကိုလက်ခံထားရင်သူကညစ်သွားတာပဲခုနဘုရားမြတ်စွာဘုရားမိန့်တော်မူတဲ့အတိုင်းပဲလောဘတွေကစိတ်ကိုညစ်စေတာဒေါသတွေကစိတ်ကိုညစ်စေတာမောဟမာနတွေကစိတ်ကိုညစ်စေတာလောဘကြီးတဲ့စိတ်ကညင်ွမ်းတဲ့စိတ်ပဲဒေါသကြီးတဲ့စိတ်ဟာညင်ွမ်းတဲ့စိတ်ပဲမောဟမာနကြီးတဲ့စိတ်ဟာညင်ွမ်းတဲ့စိတ်ပဲဆိုတော့အဲ့ဒီစိတ်တွေရှိနေလို့ရှင်စိတ်ချမ်းသာအောင်နေလို့မရတော့စိတ်ချမ်းသာအောင်နေဖို့ဆိုရင်အဲ့ဒီစိတ်တွေပုထုဇဉ်တဘာဝလောဘဒေါသမောဟစားတဲ့စိတ်ကိုညစ်အောင်လုပ်စေနိုင်တဲ့ကိလေသာတွေတော့ရှိမှာပဲဒါပေမဲ့အဲ့ဒါတွေအကြာကြီးလက်မခံနိုင်အောင်တတိလေးနဲ့ထိန်းရလောဘဖြစ်စရာအာယုံတွေးလို့လောဘဖြစ်သွားတယ်အကြာကြီးမထားနဲ့မြ мян ထုတ်ပလိုက်ဒေါသဖြစ်စရာအာယုံတွေးလို့ဒေါသထွက်သွားတယ်အကြာကြီးမထွက်နဲ့အဲ့ဒေါသစေကလို့မြ мян သိအောင်လုပ်လိုက်မောဟမာနဖြစ်စရာအာယုံရှိလို့မောဟမာနတွေဖြစ်သွားတယ်အကြာကြီးခေါင်းထဲမှာထည့်မထားနဲ့မြ мян သိအောင်လုပ်ပြီးတော့မြ мян ထုတ်ပလိုက်ခေါင်းထဲမှာအဲ့ဒါတွေရှိနေတယ်ဆိုတာတကယ်တမ်းကျတော့အဲ့ဒီစိတ်ကိုမသိလို့ရှိနေတာလောဘတွေအကြာကြီးရှိနေတယ်အဲ့ဒါကိုမသိလို့ရှိနေတာဒေါသတွေအကြာကြီးထွက်နေတယ်အဲ့ဒါကိုမသိလို့ထွက်နေတာမောဟမာနတွေအကြာကြီးဖြစ်နေတယ်အဲ့ဒီဟာတွေဖြစ်နေတာကိုမသိလို့ရှိနေတာဖြစ်တဲ့အတွက်ကြောင့်မြတ်စွာဘုရားကတတိလေးကတ်ထားတဲ့စိတ်ဟာအပြစ်ကင်းတဲ့စိတ်ပဲငြိမ်းချမ်းတဲ့စိတ်ပဲလို့မိန့်တော်မူတယ်ဆိုတော့လောဘဒေါသမောဟတွေရှိနေတာကိုမသိတဲ့အတွက်စိတ်တွေညစ်ပြီးတော့စိတ်မချမ်းသာဖြစ်နေတဲ့တတ္တဝါတွေဟာတတိလေးကတ်လိုက်တာနဲ့အဲ့ဒီလောဘဒေါသမောဟတွေကကွာသွားတာမရှိတော့လောဘဒေါသမရှိရင်စိတ်ကချမ်းသာသွားတာရောမလို့မြတ်စွာဘုရားပြတော်မူတဲ့ဘဝနေနေ၃မျိုးမှာအပြစ်ကင်းအောင်နေဖို့ရဲ့အကျိုးရှိအောင်နေဖို့ရဲ့စိတ်ချမ်းသာအောင်နေဖို့ရဲ့အပြစ်ကင်းအောင်နေဖို့ဆိုရင်အကုသိုလ်မဖြစ်အောင်အရင်ကြိုးစားအကျိုးရှိအောင်နေဖို့ဆိုရင်ရသမျှကုသိုလ်လေးစွမ်းနိုင်သမျှလုပ်ပါစိတ်ချမ်းသာအောင်နေဖို့ဆိုရင်စိတ်ကိုညှဉ်းနှွမ်းစေတတ်တဲ့အကုသိုလ်တွေကိလေသာတွေကိုယ့်ရဲ့စိတ်ထဲမှာအကြာကြီးမရှိအောင်ရှိတော့ရှိမှာပုထုဇဉ်တဘာဝရှိရင်လည်းအဲ့ဒါတွေကိုအကြာကြီးကိုယ့်စိတ်ထဲမှာမရှိနိုင်အောင်တတိလေးနဲ့ကြိုက်မြ мян ထုတ်ပလိုက်လောဘကတော့ရှိတာပေါ့ပုထုဇဉ်ဒေါသကတော့ရှိတာပေါ့ပုထုဇဉ်ပဲမောဟမာနတွေကရှိတာပေါ့ပုထုဇဉ်တွေပဲလေပုထုဇဉ်ရဲ့အဓိပ္ပာယ်ကပုထုကိလေသာဇနေတိတိပုထုဇဏောကိလေသာတွေအများကြီးဖြစ်နေတတ်တဲ့အတွက်ကြောင့်ပုထုဇဉ်လို့ခေါ်တာကိလေသာအများကြီးရှိနေတဲ့အတွက်ကြောင့်ပုထုဇဉ်လို့ခေါ်တာနေတိုင်းနေတိုင်းကိလေသာတိုးနေအရိယာကြတော့အဲ့ဒါမဟုတ်တော့အရိယာကြတော့ကိလေသာကိုရှိ ਉ မရှိတော့တာဆိုတော့ပုထုဇဉ်နဲ့အရိယာကအဲ့ဒါကွာတာဖြစ်တဲ့ကြောင့်ပုထုဇဉ်တွေဖြစ်နေတဲ့ဘုရင်တို့တော်ကောင်းများဘုရင်တို့အပါဝင်အားလုံးဟာစိတ်ညစ်တာတော့စိတ်မချမ်းသာတော့စိတ်အလိုမကျတာတော့ဖြစ်မှာပဲအဲ့ဒါတွေဖြစ်တာလည်းပဲသူများကြောင့်ဖြစ်တာမဟုတ်ဘိုးလူကြောင့်ဒီလူကြောင့်ဖြစ်တာမဟုတ်သူများယုံမဲ့ဘွယ်ကိုယုံမဲ့ဘွယ်ဘိုးလူယုံမဲ့ဘွယ်ဒီလူယုံမဲ့ဘွယ်လုံမနေပါနဲ့အဲ့လိုဖြစ်ရင်ကိုယ့်အသာကိုပြန်စင်ချင်းစိတ်ကြက်ကြက်ညစ်လေလေကိုယ့်စိတ်ကိုပြန်မြင်အောင်ကြည့်နိုင်အောင်ကြိုးစားလေလေစိတ်မချမ်းသာများများဖြစ်လေလေဘိုးလူအပြစ်ပြောဒီလူပြောလုံမဲ့အစာကိုယ့်အသာကိုမြင်အောင်ကြည့်ဘုရင်တို့ကတော့စိတ်တားညစ်လာပြီစိတ်သိမချမ်းသာဖြစ်လာပြီစိတ်တော့ကတွေဖြစ်လာပြီဆိုရင်ဖျားရှိကိုရောက်အောင်သွားလိုက်တာဖျားရှိကိုရောက်အောင်သွားတဏှာတွေကဂုဏ်တော်တွေပွားတယ် meditation တရားလေးတွေအားထုတ်လိုက်တယ်အဲ့လိုတော့ကတွေများနေတဲ့အချိန်မှာလူတွေနဲ့သိမတွေ့ပြတော့မယ်ကိုယ့်ဘာသာအခန်းထဲမှာပဲတယောက်တည်းနေပြီးတော့
ကိုယ်စိတ်ကလေးကိုပြန်ပြီးတော့မြင်အောင်ကြည့်တတ်တဲ့အလေးချင်လေးလုပ်ပြီးတော့အဲ့ဒါလေးလုပ်ပြီးလဲအခါကျတော့သူကလူတွေမှာကအပြင်အာယုန်တွေရဲ့ပတ်ဝန်းကျင်တွေရဲ့အကြောင်းကိုယ်စိတ်မှာမောဟတွေဖြစ်နေတာကိုယ်ပါပြီးတယ်ဆိုတော့မသိပေမဲ့တယောက်တည်းနေပြီးတော့အခန်းထဲမှာပတ်လည်လေးလမ်းပြီးတော့ကိုယ့်ကိုပြန်ကြည့်လိုက်တဲ့အခါမှာသိလာတယ်။ငါမှားလားမှန်လားငါဘာကြောင့်စိတ်ညစ်တာလဲဆိ
ဖြစ်ဒါကြောင့်မလို့မြတ်စွာဘုရားကအမိုက်ပစ်တဲ့သူနဲ့အမိုက်ကောက်တဲ့သူမိုက်ပစ်တဲ့သူကပြစ်မှာပဲအမိုက်ပစ်တဲ့သူကိုမကြည့်ပါနဲ့အမိုက်ကောက်တဲ့ကိုယ်စိတ်ကအရေးကြီးတာပါပဲဆိုတော့ပြီးတဲ့ပတ်ဝန်းကျင်နဲ့နေတဲ့သူတွေမှာအမိုက်တွေလာပြစ်မှာပဲဟိုလူကလာပြောမယ်ဒီလူကလာပြောမယ်ဟိုလူကလာပြစ်မယ်ဒီလူကလာပြစ်မယ်အဲ့ဓာတွေကိုကလိုက်ပြီးတော့ခံစီပြီးကောက်နေရင်တော့လည်းပဲအကုသို့ဖြစ်တယ်အပြစ်တွေပဲဖြစ်နေမှာအပြစ်တွေပဲဖြစ်ပြီးတော့စိတ်မချမ်းမသာစရာလည်းဖြစ်နေမှာပဲဆိုတော့အမိုက်ပြစ်တဲ့သူကိုမကြည့်ပဲနဲ့အမိုက်ကောက်တဲ့ကိုယ်စိတ်ထားလေအပြင်အမိုက်တွေတွေ့ရင်ဘယ်သူပြစ်တယ်ဆိုတာမကြည့်ပဲနဲ့ကိုယ်ကောက်ပြီးတော့မိုက်ပုံးနဲ့ထင်ကိုယ်ကုသို့ရတယ်ဆိုတဲ့အတွေ့အလေးနဲ့ကိုယ့်ကိုသူများကလည်းအပြစ်တွေလာပြီးတော့ဖြစ်မယ်ဖြစ်အောင်လုပ်နေတယ်ဆိုရင်လည်းပဲသူတို့ကိုအပြစ်မမြင်ပဲနဲ့သူတို့ကိုလိုက်မကြည့်ပဲနဲ့ကိုယ်စိတ်လေးကိုမြင်အောင်ကြည့်ကိုယ်စိတ်လေးကိုသိအောင်လုပ်ပြီးလို့ရှင်ပြစ်လာတဲ့အမိုက်တွေမကောင်းတဲ့ဟာတွေကိုလက်မခံနဲ့ပေါ်တဲ့အခါပေါ်တော့ပေါ်သွားအချာကြီးမတွေ့နဲ့အချာကြီးမထားနဲ့ဆင်းကြီးဆရာတွေကခေါင်းထဲမှာကြာကြာထားလေလေခေါင်းကိုပေါ့သွားစေမှာတော့မဟုတ်ဘူးအဲ့ဒီညစ်ဆရာတွေများများထားလေပို့ပြီးညစ်လေရမလို့ညစ်နေလို့ပြီးမဲ့ကိစ္စမဟုတ်ရင်ဖြတ်ချင်းထုတ်ပလိုက်ပေါ့တခါတခါကျမိမိပြောက်ပြောက်နေပလိုက်တာဒီဟာတွေခေါင်းထဲမှာမရှိတော့အာယုံတစ်ခုကဆွဲထားလို့ဒါလည်းအဆွဲအထိုင်အလွဲအမားတွေဖြစ်တတ်တယ်ဆွဲထိုင်လွဲတာပဲပြောဘလို့ပြောတယ်ဆိုတဲ့စကားတွေဘလို့ကြားတယ်ဆိုတဲ့အတန်တွေအဲ့ဒါတွေခေါင်းထဲမထည့်ပဲနဲ့ကိုယ်စိတ်ထဲမှာအဲ့ဒါမျိုးတွေရှိလာလို့ရှင်စိတ်ကလေးကိုမြင်အောင်ပြန်ကြည့်ပါတတိလေးနဲ့တယောက်တည်းနေနိုင်အောင်ကြိုးစားပြီးတော့တစ်စိတ်တည်းထားနိုင်အောင်ကြိုးစားနိုင်လို့ရှင်အဲ့ဒီညစ်နေတဲ့စိတ်တွေဟာလည်းပဲပျောက်သွားမှာပါပဲလျော့သွားမှာပါပဲနော်ဒါကြောင့်မလို့ရသဘုရားရှင်မိန်တော်မူတဲ့အတိုင်းရေကြောင့်ရှင်ဟာရေကြောင့်ဖြစ်တဲ့ရှင်ဟာရေနဲ့ဆေးမှပြောင်းတယ်လို့စိတ်ကြောင့်ဖြစ်တဲ့အညစ်အကြေးဟာလည်းပဲစိတ်နဲ့ဆေးမှပြောင်းလာဖြစ်တဲ့အတွက်ကြောင့်ကိုယ်တဏ္ဍမှာစိတ်တွေညစ်လာပြီးကိုယ်စိတ်ထဲမှာအညစ်အကြေးတွေရှိလာပြီးဆိုရင်ကိုယ်စိတ်လေးကိုကိုယ်ပြန်မြင်အောင်ကြည့်ပါစိတ်ကိုမြင်လို့ဆိုရင်တတိရှိမှဆဲ့မြင်မှာပဲတတိမပိုင်စိတ်ကိုမမြင်နိုင်ပါဘူးစိတ်ရဲ့သဘောကလည်းပဲသူကဟိုတခါကဟိုစိတ်ဖြစ်လိုက်ဒီစိတ်ဖြစ်လိုက်လို့ဒီလိုထင်တာစိတ်ကအမျိုးမျိုးဖြစ်နေတာမဟုတ်ဘူးစိတ်ကအမျိုးမျိုးဖြစ်နေတာမဟုတ်စိတ်ကတစ်စိတ်တည်းပဲဒါပေမဲ့အဲ့ဖြစ်တဲ့စိတ်တွေကမြန်လို့မြန်အောင်မသိနိုင်လို့ဟာဟိုကလည်းဖြစ်တယ်ဒါလည်းဖြစ်တယ်တခြင်းတန်လည်းနားထောင်တယ်တရားတန်လည်းနားထောင်တယ်အတွေ့ကလည်းဝင်သေးတယ်အဲ့လိုမျိုးဟာငါစိတ်တွေတပြိုင်တည်းအမျိုးမျိုးဖြစ်နေပါလားလို့ဒီလိုတွေးတာအမှန်တော့စိတ်ကအမျိုးမျိုးမဖြစ်ဘူးမြန်တာတခြင်းကိုသွားပြီးနားထောင်လိုက်တဲ့စိတ်ကလေးရဲ့တရားတန်ကိုကြားလိုက်တဲ့စိတ်ကလေးရဲ့အိုးတခြားအတွေ့တွေဝင်သွားတဲ့စိတ်ကလေးရဲ့စိတ်ကလက်ဖြစ်တက်တက်ထဲမှာ ਉਹ ပဲဂရေပေါက်မြောင်များစွာဖြစ်နေတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီစိတ်ကိုကလည်းထိမ့်ချုပ်ထားလို့မရစိတ်ကိုသိတယ်ဆိုတာကပြောင်းပြောင်းပြောင်းမှန်းသွားတဲ့စိတ်အစဉ်လေးကိုသိနေတာကိုစိတ်ကိုသိတယ်လို့ခေါ်တာစိတ်တ ानु ပသနာမှာတော့ရှေ့စိတ်နဲ့နောက်စိတ်ဆက်ကုမှတ်ကူကြားထဲမှာတတိမလို့ပဲသိနေတဲ့သဘောဟိုမှာအတွေ့တွေဝင်တယ်အတွေ့တွေဝင်တာကိုမသိတော့အတွေးတွေဆက်ဝင်နေတွေးနေတာကိုသိလိုက်တာနဲ့ရှေ့ရအတွေးစိတ်ကမရှိတော့သိတဲ့စိတ်ကလေးကရောက်သွား။အဲ့ဒီသိတဲ့စိတ်ကလေးကိုနောက်ကစိတ်ကထပ်သိရဆိုရှေ့ရစိတ်ကမရှိတော့ဘူး။နောက်စိတ်လေးကရောက်။နောက်စိတ်ကိုလည်းနောက်နောက်စိတ်တွေထွက်ထွက်ပေါ်ပေါ်လာလို့ရှေ့စိတ်တွေပျောက်ပျောက်သွား။အဲ့ဒီစကုမတ်ကိုပျောက်ပျောက်သွားတဲ့ခြားကာလာလေးတွေကိုစိတ်ကတီလေးကပ်ပြီးလိုက်ပြီးကြည့်နေအစိတ်တ ानु ပသနာပဲ။ရမလို့စိတ်ကြောင့်အညစ်အကြေးဖြစ်တဲ့အကုသို့ဖြစ်တဲ့အခါမှာကိုယ်စိတ်လေးကိုပြန်မြင်အောင်ကြည့်တတိလေးကပ်ပြီးတော့ကိုယ်စိတ်ထဲမှာဖြစ်နေတဲ့သဘောတရားတွေကိုမြင်အောင်တတိနဲ့ကပ်နိုင်လို့ရှိရင်ဖြစ်နေတဲ့သဘောတရားကျသွားမသိလို့သူကဆက်ဖြစ်နေတယ်လောဘဖြစ်နေတာလေးကိုသိအောင်ကြိုးစားလိုက်လောဘယော့သွားမယ်ဒေါသဖြစ်နေတာလေးကိုသိအောင်ကြိုးစားလိုက်ဒေါသယော့သွားမယ်မောဟဖြစ်နေတာလေးကိုသိအောင်ကြိုးစားလိုက်မောဟယော့သွားမယ်အော်သိတာကဟိုမသိတာတွေကိုအနိုင်ယူသွားတာပဲမသိတာကိုအနိုင်ယူသွားတာပဲဆွဲနေတာကိုသိသွားရင်မဆွဲတော့ဘူးတဲ့လိုချင်တာတွေကိုသိသွားရင်မလိုချင်တော့ဘူးလေ။ဟောမသိတာတွေကိုသိသွားရင်အသိရသွားပဲ။ဟောတတိတရားအဲ့ဒါပဲ။အဲ့ဒါပညာနဲ့တတိပေါင်းဆက်ထားတဲ့သဘောပဲ။ဒါကြောင့်မလို့ကိုယ်စိတ်ထဲမှာအညစ်အကြေးတွေဖြစ်လို့ရှိရင်စိတ်ညစ်တဲ့အခါမှာဘယ်သူကြောင့်ဘဝကြောင့်ဆိုရင်သူများကိုအပြစ်တွေမမြင်မဲနဲ့ကိုယ်စိတ်အညစ်အကြေးဟာစိတ်ကြောင့်ဖြစ်တယ်ဆိုတာသိပြီးလို့ရှိရင်ကိုယ်စိတ်ကလေးကိုစိတ်ကြောင့်ဖြစ်တဲ့
အညစ်အကြေးကိုမြတ်စွာဘုရားကစိတ်နဲ့စိတ်မှပြောင်းမယ်လို့မိန့်တော်မူတဲ့အတိုင်းပဲစိတ်ကြောင့်စိတ်မှအညစ်အကြေးတွေဖြစ်တဲ့အခါမှာကိုယ်စိတ်လေးကိုတတိလေးကပ်ပြီးတော့ဖြစ်ပေါ်လာတဲ့အညစ်အကြေးတွေကိုတခြားသူအကြောင်းမရှာဘဲနဲ့ကိုယ်အညစ်အကြေးစိတ်ထားလေးတွေကိုဘဝစိတ်ဒေါသစိတ်မောဟစိတ်လေးကိုတတိလေးကပ်ပြီးတော့သိအောင်ကြိုးစားလိုက်ရင်တတိဟာစိတ်ကို တန်ရှင်းအောင်လုပ်ပေးတာပါပဲစိတ်ညစ်တဲ့ဟာတတိမရှိလို့ညစ်တာဖြစ်တဲ့အတွက်ကြောင့်စိတ်ကြောင့်ဖြစ်တဲ့အညစ်အကြေးကိုတတိကိုလက်ခံထားပြီးစိတ်နဲ့စိတ်မှသာပြောင်းမှဖြစ်တဲ့အတွက်ကြောင့်ဘုန်းကြီးတို့တော်ကောင်းများလည်းပဲကိုယ်စိတ်မှာလောဘတွေဖြစ်လို့စိတ်ညစ်တဲ့အခါဒေါသတွေဖြစ်လို့စိတ်ညစ်တဲ့အခါမောဟမာနတွေဖြစ်လို့စိတ်ညစ်တဲ့အခါမှာဟောလိုယူမဲ့ဖွယ်ဒီလိုယူမဲ့ဖ
ကိုယ့်ရဲ့တတိတရားနဲ့စိတ်ကလေးကိုထားတတ်အောင်ကြိုးစားပြီးတော့တန်ရှင်းအောင်လုပ်နိုင်ကြတော့သူတော်ကောင်းများဖြစ်ကြပါစေကုန်တော့တတိ